ခုတစ်ခေါက်မှာတော့လာမဲ့ပွင့်လင်းရသည်မှာမဟာဗျူဟာမြောက်ထိုးစစ်ကြီးများစတင်ကနေမည်များကိုပြန်လည်တင်ပိုက်နိုင်ဖို့ပြင်ဆင်နေတဲ့စစ်ရှုံးကောင်စီနေပြည်တော်ခရီးအလံမဝေတော့ဟုမန္တလေး PDF ပြောဆိုလိုက်တဲ့အကြောင်းနဲ့နိုင်ငံ၏အချုပ်အခြာအာဏာကိုတရုတ်ကတိုက်ရိုက်ချင်းချောင်းနေတော့လေလှုပ်ဖို့နေနေတာဒဆက်ပင်မဟရဲတဲ့အာဏာသိမ်းစစ်ကောင်စီဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းမြောက်ဒေသမှာဆုံးရှုံးခဲ့ရသောမြို့ကြီးများပါဝင်နိုင်ငံတော်မှစစ်တပ်လက်လွတ်လိုက်ရသောနယ်မြေများကိုပြန်လည်သိမ်းပိုက်နိုင်ရေးအတွက်မဟာဗျူဟာမြောက်ထိုးစစ်ကြီးများကိုစစ်ကောင်စီကလာမည်ပွင့်လင်းရသည်တွင်စတင်ရန်ပြင်ဆင်နေတယ်လို့နေပြည်တော်စစ်ရေးတင်းရင်းမြစ်ကပြောဆိုကြောင်းရန်ကုန်ခေတ်သစ်တင်းမှာဖော်ပြထားပါတယ်နိုင်ငံတော်မှဆုံးရှုံးနေမည်များကိုရနိုင်သမျှအမြန်ဆုံးပြန်လည်ရရှိရေးဦးတည်ထားသောစစ်ကောင်စီ၏မဟာဗျူဟာမြောက်ထိုးစစ်တွင်ဒုစစ်ကောင်ဆောင်စိုးဝင်းကဦးဆောင်မည်ဖြစ်ပြီးအခြားတစ်ဖက်တွင်လည်းပြည်သူ့လုံခြုံရေးအဖွဲ့များကလည်းပါဝင်ကြမည်ဖြစ်ကရင်းစီမံချက်အတွက်စစ်ကောင်စီကအချိန်ယူပြင်ဆင်နေပြီးလူသူလက်နက်ခဲယမ်းနှင့်ရိတ်ခါများကိုပါကြိုတင်စုဆောင်ပြင်ဆင်လျက်ရှိကြောင်းသိရှိရပါသည်လာရှိုးရှိအရှိမြောက်တိုင်းစစ်ဌာနချုပ်ကိုစစ်ကောင်စီကဆုံးရှုံးခဲ့ပြီးနောက်စစ်တပ်အတွင်ဗျူဟာများကိုပြန်လည်တုံးတက်ရရင်ခုခံစစ်တစ်ခုလည်းမဟုတ်ပဲထိုးစစ်များကိုပါဟန်ချက်ညီညီဆောင်ရွက်ရန်ပြည်သူများပါဝင်သောထောက်ပို့လမ်းကြောင်းနှင့်ခုခံကာကွယ်ရေးစနစ်တရက်ထူထောင်ခြင်းများပါဝင်ထိုးစစ်အတွက်ပြင်ဆင်မှုများစွာကိုပုံစံသစ်ဗျူဟာသစ်အဖြစ်ပြောင်းလဲချမှတ်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်ဆောင်မင်းအောင်လှိုင်ကလာရှိုးရမခရှမ်းမြောက်အပါအဝင်တနိုင်ငံလုံးမြို့ပေါင်း80ကျော်ရှိတဲ့နယ်မြေများစွာဆုံးရှုံးပြီးနောက်စစ်စင်ရေးနဲ့ဆက်ဆက်နေသောစစ်ဘက်နှင့်အရက်ဖက်အစည်းအဝေးများတွင်လှုပ်ဆောင်တင်လှုပ်ဆောင်ထိုက်သည့်များကိုလှုပ်ဆောင်ရန်အချိန်ကျပြီဟုအယူတယောက်လိုမကြာခဏတဖောက်ဖောက်ပြောဆိုနေတယ်လို့လည်းသိရပါတယ်။ဒါအပြင်2025ခုနှစ်တွင်ရွေးကောက်ပွဲကျင်းပရန်စစ်ကောင်းဆောင်မင်းအောင်လှိုင်ကမကြာခဏဆိုသလိုထုတ်ဖော်ပြောဆိုပြီးနောက်ရင်းရွေးကောက်ပွဲမတိုင်မီရနိုင်သမျှနယ်မြေများကိုပြန်လည်သိမ်းပိုက်နိုင်ရေးထိုးစစ်ဆင်ရန်စစ်စင်ရေးစီမံချက်များရေးဆွဲလာခြင်းဖြစ်ကြောင်းသိရှိရပါတယ်နောက်ထပ်သတင်းကောင်းတစ်ခုအနေနဲ့မန္တလေးတိုင်းမှာရှမ်းမြောက်သို့နေချင်းပြန်သွားလာနိုင်ပြီဖြစ်ပြီးမန္တလေးနဲ့နေပြည်တော်ခီးအလံမဝေးတော့ဘူးလို့မန္တလေးပြည်သူ့ကာကွယ်ရေးတပ်မတော်ကအတည်ပြုပါတယ်2021တုန်းကရှမ်းမြောက်မှာမန္တလေးတိုင်းကိုနေချင်းပြန်ခီးသွားနိုင်ဖို့ဆိုတာအိမ်မက်တစ်ခုသာဖြစ်ခဲ့ပြီးလက်ရှိမှာမန္တလေးတိုင်းမှာရှမ်းမြောက်ကိုနေချင်းပြန်တက်ပြီးရှမ်းခေါက်ဆွဲစားဖို့ဤကံအမှန်ဖြစ်လာခဲ့ပြီလို့မန္တလေး PDF ကဆိုပါတယ်စစ်တီစစ်မေများရဲ့အားစိုက်ထုတ်မှုပြည်သူတွေရဲ့အားပေးထောက်ခံမှုနဲ့အတူရှမ်းမြောက်မန္တလေးရှမ်းမြောက်ဖြစ်ပြီးရင်မန္တလေးမှသည်နေပြည်တော်ဟာလည်းမဝေးတော့ဘူးဆိုတာအသေးချပါပဲလို့ပြောဆိုလိုက်တာပါမန္တလေးတိုင်းအတွင်းမြို့သိမ်းတိုက်ပွဲများဇက်တိုက်ဖော်ဆောင်ထားကအောင်ပွဲများရရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားများကိုပြည်သူများကတပြေပန်းများဖြင့်ဝမ်းပန်းတသာတောင်းတောင်းဖြတ်ဖြတ်ကြိုဆိုနေတဲ့ရုပ်တံဖိုင်ကိုလည်းဒီကနေ့ထုတ်ပြန်လိုက်တာတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရကခရိုင်မျိုးကြီးအဆင့်ရှိတပိတ်ချင်းမျိုးအားတင်ပိုက်လိုက်ချိန်နဲ့တရက်ထဲလိုလိုမှာပဲကားလမ်းဖြင့်၃နာရီကြာသွားရသည့်မန္တလေးသို့မင်းအောင်လှိုင်ရောက်ရှိလာခဲ့ပါသေးတယ်။မန္တလေးမြို့အနီးကစင်ကူးမိုးကုတ်တကောင်းတဲ့တပိတ်ချင်းမြို့နယ်တွေကိုဒေသကာကွယ်ရေးတပ်တွေသိမ်းယူထားပြီးမြို့ပတ်ချလဲမှာတိုက်ပွဲတွေပြင်းထန်နေချိန်အာဏာသိမ်းကောင်းဆောင်နေနဲ့မြို့လုံးကျုံရေးအဆင်ပြေသေးတယ်ဆိုတာကိုပြသဖို့အတွက်တွားရောက်တာလို့ယူဆရကြောင်းစစ်ရေးအကဲခတ်လေ့လာသူများကတုံ့တက်ပြောဆိုနေကြတာပါမန္တလေးမြို့ရဲ့နှစ်ရက်တာခီးစဉ်တွင်နန်းစီဒီအန်ဝန်ထမ်းတွေအလဲပိုင်းတိုင်းစစ်ဌာနချုပ်ကအစစ်မြင့်အရာရှိတွေနဲ့တွေ့ဆုံခဲ့ပြီးမန္တလေးမြို့အတွင်းပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းရေးကိုလှုပ်ဆောင်သွားမယ်လို့ပြောကြားခဲ့ပါတယ်။၎င်းမှနိုင်ငံကိုအာဏာမသိမ်းမီအနေအထားထိပြန်ရောက်အောင်လုပ်မည်ဟုကြုံးဝါလိုက်ခြင်းဖြစ်နေ၍လေဘောကြီးဟု၍သာတတ်မှတ်နေကြပြီးထက်သောဓာတ်ကိုကြောက်နေရနားထောင်နေကြရသည့်ပုံမျိုးတွေ့နေရပါတယ်။လက်ရှိမန္တလေးမြို့ပေါ်မှာလုံခြုံရေးတင်းကျပ်နေပြီးနန်းတွင်ကျုံပတ်လယ်မှာတဲအိတ်တွေနဲ့ဘန်ကာတိဆောက်တာတွေလုံခြုံရေးကင်မရာတွေပို့ပြီးတက်စင်တာတွေနဲ့အတွင်းအပြင်လုံခြုံရေးစစ်သားတွေတိုးမြင့်လှုပ်ဆောင်နေပြီးမြို့ပေါ်မှာပြူစောတိအဖွဲ့တွေကပါကင်းချထားတယ်လို့မြို့ခံတရင်ရင်းမြစ်တွေကပြောပါတယ်ဇွန်လကုန်ပိုင်းနောက်နေပြည်တော်အပြင်သို့ပထမဆုံးထွက်လာသည့်မန္တလေးခီးစဉ်ဟာငကိုကလေးကစီစဉ်ထားပြီးဖြစ်၍လဲရွှေဆိုင်ရွေမရတော့
ရွှေဆိုင်မီဆိုရင်ပင်နောက်တစ်ကြိမ်ပြန်လာဖို့ဆိုသည်ကမြည်တို့မြမရေရတော့ပဲမန္တလေးတို့နောက်ဆုံးအကြိမ်ခြေချခြင်းဟုလည်းယူဆ၍ရနိုင်ပါတယ်ဆိုရလျင်မင်းအောင်လိုင်အတွက်မန္တလေးတွင်ဘာမျှမဲမဲရရလုပ်เสียရမရှိတော့လဲတိုက်ပွဲများပြင်းထန်လာနေချိန်တွင်နေပြည်တော်မှအပြင်းတို့မထွက်ရဲဟုလက်ကောင်းကွယ်ရာတွင်လက်အောက်ဘိုးချုပ်များ၏အတင်းဖြင့်ပြောခံရမည်ဆို၍သာစွန့်စားထွက်လာရခြင်းလည်းဖြစ်ပါတယ်ဒါအပြင်ထက်၍မျက်နှာပြက်เสียရဖြစ်ရပြန်ပြီကတောင်ငူလေတက်စခန်းအားအမျိုးသားညီညွတ်ရေးအစိုးရဒရုန်းတပ်ရင်း၏ဘုံမိုးရွာစစ်စင်ရေးဖြင့်114မှမတုံးများဒရုန်းများဖြင့်တိုက်ခိုက်ခံလိုက်ရသည့်အဖြစ်နှင့်လည်းတိုက်ဆိုင်နေပြန်ပါတယ်လုံခြုံရေးစီအထက်ထက်ချထားသည့်ကြားမှတိုက်ခိုက်ခံရခြင်းဖြစ်ကစစ်ကောင်စီတပ်သား5ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိသွားသည်ဟုသတင်းများကဆိုပါတယ်တစ်ဖက်မှာလည်းတရုတ်ပြည်သူလူမျိုးရေးတပ်မတော်မှနယ်စပ်တွင်ကြီးတက်လေတက်ပူးပေါင်း၍ကြည်အစ်စ်များဖြင့်စတင်ပြစ်ခတ်လေ့ကျင့်နေပြီဖြစ်ပါတယ်။တရုတ်မြန်မာနယ်စပ်တွင်ကြည်အစ်စ်များဖြင့်စစ်ရေးလေ့ကျင့်မှုကိုဂျမန်နေကစတင်လိုက်ပြီးအဆိုပါစစ်ရေးလေ့ကျင့်မှုနှင့်ပတ်သက်၍ရုတ်တရက်မြည်သည့်အခြေအနေတွင်မဆိုတုံ့ပြန်နိုင်ရန်နှင့်တရုတ်နိုင်ငံ၏အချုပ်ချာအာဏာနယ်စပ်တည်ငြိမ်ရေးနှင့်ပြည်သူများကိုကာကွယ်ရန်အမြဲအသင့်ပြင်ထားဟုတရုတ်စစ်တပ်၏ပြောခွင့်ရအကြီးတန်းဗိုလ်မှူးကြီးတန်းချန်လီကပြောဆိုလိုက်တာတွေ့ရပါတယ်။ထို့ဖြစ်စဉ်ကပင်တရုတ်အနေနဲ့နေဇက်ဒေတာတည်ငြိမ်ရေးအားမင်းအောင်လိုင်နှင့်အခွဲကိုအားကိုး၍မရတော့ဆိုသည်ကိုပြဆိုလိုက်ခြင်းလည်းဖြစ်ကနိုင်ငံတနိုင်ငံ၏နေဇက်တွင်တက်များစုယုံပြီးစစ်ရေးလေ့ကျင့်မှုလှုပ်လာခြင်းကထိုနိုင်ငံ၏အချုပ်အခြာအာဏာကိုဓာတ်ရိုက်ခြိမ်းခြောက်လိုက်ခြင်းဖြစ်တော်လဲကာယကံရှင်များအဖို့ကလှုပ်ဖို့နေနေတာပါဇက်ပင်မဟာရဲအောင်ဖြစ်နေရှာတာပါဘီဂျင်းအနေနဲ့လည်းတစ်ဖက်တွင်မင်းအောင်လိုင်နှင့်အခွဲကိုလက်မလွတ်ရဲဖြစ်နေ၍တရွာလုံးကဝိုင်းပယ်ခံနေရသောအိမ်အားဝင်ထွက်ဆက်ဆံနေရသည့်အဖြစ်ရောက်နေတာပါထို့ကဲ့သို့နေဆက်မှာစစ်ရေးလေ့ကျင့်မှုလုပ်ရက်ကတရုတ်မြန်မာဆက်ဆံရေးသမိုင်းတွင်အမဲဆက်ကြီးတင်ကြန်နေတော့မည်ဟုအီယာဝရီကထောက်ပြရေးသားလာခဲ့ပါတယ်အချုပ်ဆိုရလင်မင်းအောင်လိုင်အနေနဲ့လောလောဆယ်တွင်၎င်း၏ပုံရိပ်ကောင်းစေရန်တော်လန်ရေးနယ်မြေများအားတိုး၍ဘုံကျဲတိုက်ခိုက်လာခြင်းအတင်းအကျပ်စစ်သားစုဆောင်းလာခြင်းမြို့ရွာကာကွယ်ရေးဆိုကအသက်35မှ65ရွယ်ရှိပြည်သူများအားသူ၏စစ်ရဲများကြီးတဲ့သို့ထည့်သွင်းလာခြင်းဆိုသည့်၎င်းလုပ်၍ရသမျှနိုင်ထက်စီးနင်းပြုကျင့်လာပြီဖြစ်ကလက်အောက်ခံတပ်များသည်လည်းမင်းအောင်လိုင်ခိုင်သမျှမငင်းဆန်ပဲလှုပ်ကြတော့မည်မဟုတ်ပေပြည်သူကာကွယ်ရေးတပ်ဖွဲ့များသည်လည်းတမျိုးပြီးတမျိုးကိုအထိခိုက်အကြဆုံးခံကတိမ့်ယူမနေတော့ပဲအာနာတိန်စစ်တပ်အလင်းအမြန်ပြိုလဲသွားနိုင်မယ်၎င်းတို့အာယုံကြောများစူးစီးရာမန္တလေးနှင့်နေပြည်တော်တို့ဥတီတိုက်ခိုက်နိုင်ရန်တာဆူနေပြီဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်